ပါခင်ဗျာတနင်္လာနေ့တင်ဆက်စီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကိုဒေါ်ဘတ်အဖွဲ့သားတွေကစီစဉ်တင်ဆက်ထားတာပါဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့နိုင်ငံကလက်မှတ်မှာထိုင်းရဲ့အဝင်တုံးမရှိရင်တက်တမ်းမတုပ်ပေတော့လို့မြန်မာအလုံသမားတွေအခက်ကြုံနေရတဲ့အခြေအနေလောင်းလို့မှာဒေါ်ဝဲခဲသပိတ်ကောမဒီကတစ်ပေ2500စိုက်မဲ့အကြောင်းအမှိုက်ကားနဲ့လိုက်လာတဲ့မြန်မာ30ကထနာဘူရီမှာအဖမ်းခံရတဲ့တင်online နာမည်ကြီးခွေးလေးကာဘိုဆူတိတ်ဆုပ်သွားတဲ့အကြောင်း16နှစ်အောက်ကလေးတွေစမတ်ဖုန်းတုံဆွဲခွင့်ပေးဖို့ပြစ်တိလော့တော်အမှန်တွေတိုက်တွန်းလိုက်တဲ့အကြောင်းအပောင်းရင်စာချစ်တင်တက်လာတဲ့ရွှေနဲ့ထိုင်းပါစီအခြေအနေစားတဲ့တင်တွေကိုနားဆင်ရမှာပါထိုင်းနိုင်ငံတဲဝင်ချေကပြည်ဝင်ခွင့်တစိမ့်တုံမထူထားတဲ့နိုင်ငံကိုလက်မှတ်စာအုပ်တွေကိုတက်တန်တုတ်ခွင့်မပေးတော့လို့မြန်မာအလုံသမားတွေအခက်ကြုံနေကြပါတယ်အခုလ9ရက်နေ့လောက်ကစာပြီးနိုင်ငံကုလက်မှတ်မှာထိုင်းနိုင်ငံရဲ့အဝင်တုံးမရှိတဲ့နိုင်ငံကုလက်မှတ်တွေကိုဗန်ကောက်ရှိမြန်မာတန်ယူကတက်တမ်းမတူပေးတော့တာပါနိုင်ငံကုလက်မှတ်စာအုပ်ရှိတဲ့သူတွေကတရားမဝင်လာပြီးအလုတ်တမားဗီဇာကိုနိုင်ငံကုလက်မှတ်ထဲထည့်လိုက်ရင်ထိုင်းနိုင်ငံမှာတရားဝင်နေထိုင်လုပ်ကိုက်ခွင့်ရှားလိမ့်ရှိပါတယ်ပိုင်းအောင်ဘတ်လုတ်ခေါ်တဲ့အလုတ်လုတ်ခွင့်လက်မှတ်လုပ်ထားတဲ့မြန်မာအလုတ်တမားတွေက CI စာအုပ်မလုပ်ကြပဲနိုင်ငံကလက်မှတ်စာအုပ်ကိုတက်တန်းတုံးအသုံးပြုနေကြလို့အခုလိုတင်ကြလိုက်တာလို့ဆိုပါတယ်ဒီလိုတင်ကြလိုက်တဲ့အတွေ့နိုင်ငံကလက်မှတ်တက်တန်းတုံးခွင့်မရတဲ့မြန်မာအလုပ်သမားတွေဟာ CI စာအုပ်လို့ခေါ်တဲ့အမည်သူမည်ဝါဖြစ်ကြောင်းတက်သက်ခံလက်မှတ်ပြန်လုပ်ရမယ့်အခြေအနေရှိပါတယ်ထိုင်းနိုင်ငံမှာအလုပ်လုပ်ခွင့်လက်မှတ်လုပ်ပြီးအခြေခံအလုပ်သမားဗီဇာကိုထပ်သွင်းအသုံးပြုဖို့ CI စာအုပ်တာမမို့နိုင်ငံကလက်မှတ်လိုအပ်ပါတယ်ဘန်ကောက်ရှိမြန်မာတန်ယောကကြိုတင်မကျင်ညာပဲအခုလိုကတ်တက်လိုက်တာကြောင့်နေဝေးကလာလုံသူတွေအခြေကိုငွေကိုပြီးအခက်အခဲကြုံနေကြပါတယ်ဒီမိုကရေစီရဲ့လှုပ်ရှားမှုတပိတ်ကောမဒီဒဝေခဲကလောင်းလုံမျိုးနဲ့ထဲရှိကျေးဝါချင်းဆက်လမ်းတွေရဲ့ဘေးမှာတစ်ပင်2500ကိုအခုနှစ်မိုးရာသီမှာစိုက်ပျိုးဖို့စီစဉ်ထားပါတယ်မေလ23ရက်ကစပြီးလောင်းလုံမျိုးနဲ့အတွင်းမန်ဂျမ်ရှာအပင်300ကိုစတင်စိုက်ပျိုးခဲ့တယ်လို့ဆိုပါတယ်နောက်ထပ်ပြုပေ2000ကျော်ကိုလည်းထားဆိုင်ဖို့အသင်ပြင်ဆင်ထားတယ်လို့ကော်မတီရဲ့ဒုတိယ CEO လှုပ်ဆောင်ရေးဆက်ကော်မတီတာဝန်ခံကိုမင်းလွင်ဦးကပြောပါတယ်စိုက်ဖို့မြေနေရာကဖိုးမြေဖြစ်နေတဲ့အတွက်အဲ့ဒီမြေအမျိုးအစားမှာရှင်သန်နိုင်မဲ့မန်ဂျန်ရှပင်ကိုရွေးချယ်ရတာလို့ဆိုပါတယ်ရမန်နှစ်ကလေကျေးဝါချင်းဆက်လမ်းပိုက်တွေမှာတစ်ပင်တထောင်ဝင်းကျဲစိုက်ပျိုးခဲ့ပြီးမဲ့စိုက်ပျိုးချိန်နောက်ကျတာနဲ့လျာမီရှုပ်ရာကမိလောင်သိဆုပ်သွားလို့အပင်ကြီးထွက်လောက်ပဲရှင်သန်ခဲ့တယ်လို့ဆိုပါတယ်။တပပူချိန်မြင်လာချိန်မှာတက်နိုင်သမျှတစ်ပင်တွေစိုက်ဖို့လိုအပ်တဲ့အတွက်အခုလိုစိုက်ပျိုးရတာလို့ဆိုပါတယ်။အနီညိုဖြစ်စဉ်ဖြစ်တဲ့အခုနှစ်နိုရာသီမှာလောင်းလုံမျိုးအပါဝင်တနည်းသာတိုင်ကမြို့လေးမျိုးမှာအပူချိန်စားချိန်တင်ခဲ့ပါတယ်။အမိုက်တဲ့ကတဲ့တရားမဝင်လိုက်ပါလာတဲ့မြန်မာနိုင်ငံသား30ဟာဒီနေ့မနေ့ကအထိုင်းမြန်မာနယ်စပ်ကန္ထနဘူရီခရိုင်မှာအဖမ်းခံလိုက်ရပါတယ်။ဖျားသုံးစုနယ်စပ်ခေဖြစ်တဲ့စံခရဘူရီဒေသမှာစစ်စေးရိတ်ခေအရာရှိတွေကကြိုတင်တင်ရထားလို့အမိုက်နဲ့ပစ္စည်းအဟောင်းတွေတက်ဆောင်လာတဲ့6ဘေးတကုတ်တင်ကားကိုတားဆီးစစ်ဆေးရာကဖမ်းမိခဲ့တာလို့ထိုင်းသတင်းတွေကဖော်ပြပါတယ်။မြန်မာနိုင်ငံသားအမျိုးသား18ဦးအမျိုးသမီး9ဦးနဲ့ကလေးငယ်3ဦးဟာကားအနောက်ရှိအမိုက်တွေအောက်မှာလှုပ်ထားတဲ့အခန်းငယ်တဲလိုက်ပါလာကြတာလို့ဆိုပါတယ်။သူတို့ဟာပဲခူး၊မော်၊ကရင်၊မန္တလေးနဲ့ရန်ကုန်မှနေထိုင်သူတွေဖြစ်ကြပြီးအာယုဓယာပန်ကောင်နဲ့ချွန်ဘူခဲတွေမှာအလုံးလုတ်ကြိုက်ဖို့ဝင်လာကြတာပါ။အဖမ်းခံရသူတွေကစစ်မှုထမ်းဥပဒေကြောင့်တိရှောက်ထွက်ပြလာသူတွေဖြစ်ပြီးစီးပွားရေးအဆင်မပြေတာကြောင့်ခီးစဉ်အတွေ့ပွဲစားခတ်အဖြစ်ဘတ်1000ခွဲကနေဘတ်2000အထိပေးခဲ့ရတယ်လို့ဆိုပါတယ်။ဆူပါထိုက်ကူဘော့ထိုင်းနေတဲ့ပုံစံနဲ့မြန်နဘိထားရီကြောင့်အွန်လိုင်းပေါ်မှာနာမည်ကြီးထင်ရှားခဲ့တဲ့ခွေလေးကာဘိုဆူဟာမေလ24ရက်နေ့ကတေဆိုးသွားတယ်လို့သခင်ဖြစ်သူကအတည်ပြုလိုက်ပါတယ်။ခွေးမလေးကာဘိုဆူကိုသူ့ရဲ့သခင်က2008ခုနှစ်မှာပွေစားခဲ့တာဖြစ်ပြီးသူ့ရဲ့ဟန်ပန်တွေကြောင့်2010ပြည့်နှစ်ကအွန်လိုင်းလူမှုကွန်ရက်စာမျက်နှာတွေမှာထင်ရှားခဲ့တာပါ။အီလွန်မတ်ကနာမည်ကြီးခရိုက်တိုမာလေးကာဘိုဆူရဲ့ပိုကိုအသုံးပြုထားပါတယ်။ခွေးမာလေးကာဘိုဆူရဲ့ပိုကို NFT တပ်ပုတ်အဖြစ်ရောင်းချအရာမှာလေအမေရိကန်ဒေါ်လာ၄သန်းအထိဝင်ငွေရရှိခဲ့ပါတယ်။အသက်16နှစ်အောက်ကလေးတွေကိုဖိုးတုံးဆွဲခွင့်လောက်ဝပေးပြီးဖို့
အစိုးရအသေးအနေနဲ့စဉ်းစားလှုံ့ဆော်သွားကြဖို့ဖြစ်တည်လွှတ်တော်အမတ်တွေကတိုက်တွန်းလိုက်ပါတယ်။ကလေးတွေရဲ့ဖုံးတုံးဆွဲချေကိုဆော့ချနိုင်ဖို့အတွက်စာသင်ကျောင်းတွေမှာဖုံးတုံးဆွဲခွင့်ပေးပြီးနဲ့ဥပဒေပြဋ္ဌာန်းသင့်မသင့်ဆိုတာကိုပါစဉ်းစားကြဖို့လည်းတိုက်တွန်းခဲ့တာပါ။ဖုံး၊တက်ဘလက်နဲ့ကွန်ပျူတာတွေကိုတုံးဆွဲချေများတာကကလေးတွေရဲ့ပညာရှိနဲ့ရုပ်ပိုင်းစိတ်ပိုင်းသဟဇာတအဖြစ်မှုအပေါ်ဘယ်လိုတည်ရမှုရှိလဲဆိုတာကိုလေ့လာထားတဲ့အစီရင်ခံစာကို UK ပါလီမန်အောက်တော်တော်ပညာရေးကော်မတီကထုတ်ပြန်ထားပါတယ်။အဲ့ဒီအစီရင်ခံစာမှာအထက်ဖော်ပြပါတိုက်တွန်းချက်တွေကိုထည့်သွင်းထားခဲ့တာဖြစ်ပါတယ်။ကလေးတယောက်အနေနဲ့ဆိုရှယ်မီဒီယာအကောင့်ဖွင့်အသုံးပြုနိုင်တဲ့အနှိပ်စုအသက်အရွယ်ကို16နှစ်အထိတိုးမြှင့်တတ်မှတ်ပေးဖို့အစိုးရဝန်ကြီးတွေကိုအဲ့ဒီအစီရင်ခံစာကတိုက်တွန်းထားပါတယ်။ဖြစ်တည်ဝန်ကြီးချုပ်ကလည်းအသက်16နှစ်အောက်ကလေးတွေကိုစမတ်ဖုန်းရှောင်းတာတားမြစ်ဖို့ချိန်ဆနေတယ်လို့သိရပါတယ်။ကလေးတယောက်အနေနဲ့ဆိုရှယ်မီဒီယာအကောင့်ဖွင့်အသုံးပြုနိုင်မဲ့အနေဆုအသက်အပိုင်းခြားကိုတိုးမြှင့်တမန်ဖို့အတွက်လည်းဝန်ကြီးချုပ်ကစဉ်းစားနေပါတယ်။နောက်ဆိုတဲ့ပုံအနေနဲ့စန့်ချစ်တင်တက်နေတဲ့ရွှေနဲ့ထိုင်းပါစီအခြေအနေကိုပြောပြသွားပါမယ်။စန့်ချစ်တင်တက်နေတဲ့အခေါက်ရွှေဈေးဟာတကြတာကိုကျ9000ထပ်တက်သွားပါတယ်။တဝဲဈေးကွက်ထဲအခောက်ရွှေတကြတာကို52,200ကျဈေးဖွင့်ထားတာပါထိုင်းဘတ်ဈေးလည်းပုံမှန်တန်နေပြီးမြန်မာငွေတသိန်းကို190ဘတ်ပေါက်ဈေးရှိနေပါတယ်အခုလိုနားဆိုင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ပရိသတ်အပေါင်းကိုရောစိတ်ပါကျန်းမာချမ်းသာကြပါစေလို့ Dwellers Wine တို့တာတွေကဆုမောကောင်းတောင်းလိုက်ပါတယ်ခင်ဗျာ